တန်ယုံရေးဆရာကြီးပေါ့ဒီစာနေစင်းကဥတည်မောင်စီပုံဆက်တာရယ်နောက်တစ်ခုကဟိုဘုံဝင်ပေါ့အကိုအဆောက်ဆုံးတိုက်တာလောက်တာရဲ့ကြောင့်လာပြတာပေါ့ကျွန်တော်များသောအားဖြင့်ကမေးဝင်းစီစဉ်တာပဲမြင်ပြီးတော့ကိုရင်ဘုံဝင်ရိုက်တာအခုမှပြမအောင်လို့ကြည့်ရမှာဟုတ်အမှန်တိုင်းဘုံဝင်လင်းလင်းပြောရင်ကျွန်တော်ဒီထဲရောက်မှပဲပြီးမှာပေါ့ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းထွေလာလည်းသိချာမကြည့်ဖြစ်သေးဘူးဘာလို့တခြားလုပ်တွေလုပ်နေတော့အခုဒီနေ့ကျမှပဲကြည့်မှာဆိုတော့ဘာဖြစ်တာလဲညနေကတော့မြင်းနဲ့တိုင်းပဲလေဘာမှထွေလို့တော့မပြောင်းလဲပါဘူးမပြောင်းလဲပါဘူးဆိုတော့ဟိုလိုမျိုးကြီးဘူးချိတ်ကြီးလောက်တာမျိုးမဟုတ်ဘူးအခုမှတလားပဲရှိသေးပါတော့တလားရှိသေးတဲ့ခါကျတော့အခုတော့တိတ်ဟလို့မကောင်းသေးဘူးဒီနေ့ရောက်နေပြီးပြေးရအဓိကပါလဲဆိုကျွန်တော်ဘေးနှချမ်းမညီရတဲ့အညီတော်ညီအောင်ညှိလိုက်တဲ့သဘောလောက်ပဲဟိုလိုကြီးဟိုဘယ်လိုပြောမလဲဘူးချိတ်လောက်တာမျိုးမဟုတ်ဘူးဘာကျွန်တော်ဒီတိုင်းပါပဲအရင်ကထွေထူးရောမဟုတ်ဘူးเนาะဒါပေမဲ့တခုရှိတာပါလဲဆိုတော့နည်းနည်းပေါ့ပေါ့ပွားပွားဖြစ်သွားလို့ခံစားရတယ်အရင်တော့ကျွန်တော်စကားပြောလို့ရှိရင်ပါစံမပွင့်ဘူးဆိုတော့ဒီကအဲ့လိုအသားလုံးအဲ့လိုအာရုံမထောင်နေလို့ခံစားအဲ့ဒါလေးတွေအခုနည်းနည်းယော့သွားတယ်အကျော်ယော့သွားတယ်လို့ဖြစ်သွားတယ်ပေါ့နော်ဟိုလွတ်လွတ်လပ်လပ်ပြောလို့ရသွားတယ်လောက်တာကဒီမှာပဲလောက်ဖြစ်တာအဓိကဘာဖြစ်လို့လောက်ဖြစ်တာလဲဆိုတော့ခုနဟိုကိုလှဖို့ဆိုရယ်စေကန်းကြုံညာဖို့စဉ်းစားပြီးတော့ဆက်လုပ်ဖြစ်ခဲ့ကြတာပေါ့နော်အဓိကဘာလဲဆိုတော့အဲ့စေကန်းပိုင်ရှင်ဟိုတိုက်တာဟိုဒေါက်တာလေးပေါ့နော်အဲ့ဂန်နန်ဟိုမက်ဒီကယ်စင်တာရဲ့ပိုင်ရှင်လို့ပြောမလားဟိုအဲ့လိုမျိုးပါတနာလို့ပြောမလားအကိုရီးယားနေလာပြန်ခွင့်နဲ့ကျောင်းဝင်လေးနေနိုင်ကဟိုသူ့မိဘတွေနဲ့ကိုရီးယားမှာနေတဲ့တကယ်ချင်းတွေဆိုတဲ့ခါကျတော့သူ့စိတ်ကမ်းကိုအဲ့လိုမျိုး promote လုပ်ဖို့အတွက်အကိုရဲအဲ့လိုမျိုးလှုပ်ရှင်တယ်ဆိုတော့အဲ့ဒါဆိုလုပ်လေဆိုပြီးတော့ကူညီလိုက်တဲ့သဘောပါပြီးတော့ဒီဥစ္စာလည်းဟိုမင်းသားမလုပ်ခင်တည်းကဘန်ကောက်မှာလုပ်ဖို့စိတ်ကူးခဲ့ဘူးလေမလုပ်ဖြစ်ခဲ့ဘူးနောက်တစ်ခါပြီးခဲ့တဲ့နှစ်တုန်းကလည်းဟိုကိုရီးယားမှာသွားပြီးတော့အဲ့လိုမျိုးလုပ်ဖို့ဆိုပြီးတော့တိုင်ပင်ဘူးလေမလုပ်ဖြစ်ခဲ့ဘူးပေါ့အခုမှပဲဟိုတက်တဲ့စဉ်လုပ်ဖြစ်သွားတော့လုပ်ဖြစ်သွားကြတော့လုံးမမလုပ်ဘူးတော့အိမ်ကအမေတော်မသိပြန်သွားတော့မှအိမ်ကအမေကတည်တာဟုတ်အဲ့တော့အဲ့ဆောင်ဝင်းကြီးနဲ့ကျွန်တော်လည်းစကားပြောတဲ့အချိန်မှာဆောင်ဝင်းကြီးကသူရှင်းပြတာအရင်မိုက်တယ်ပြီးတော့ဒီအယိုးနဲ့ပတ်သက်လို့ရှိရင်ကိုရီးယားမှာနာမည်ကြီးတဲ့ဆောင်ဝင်းဖြစ်တယ်ဆိုတော့တည်ရတယ်နောက်တစ်ခုသူရှင်းပြတဲ့ပုံစံဟိုမိုက်တယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်ကျွန်တော်ဟိုပြီးမယ်ဆိုလို့ရှိရင်ဒီတိုင်းကျွန်တော်ပြောပြရတယ်ပေါ့နော်ဘယ်လိုပြီးမယ်ဟိုမှင်းနဲ့ဝိုင်းပြီးတော့လောက်တာပြပါရှင်ဒါပေမဲ့အခုဒီဆောင်ဝင်းကြီးလုပ်တဲ့ပုံစံကျတော့ဟိုဒီကောင်မျက်နှာတစ်ခုလုံး 3D ဘုံကိုအရင်ရိုက်လိုက်တယ်ရိုက်ပြီးတော့မှဘလောက်နှီးမယ်ဘလောက်လဲကျွန်တော်ရုပ်ရှင်စကတ်ဘုတ်ဆွဲသလိုမျိုးအရင်ဆွဲကြည့်ပြီးမှသူကပြောပြတာပေါ့ဒါပေမဲ့ပြောပြပေမဲ့လည်းကျွန်တော်လုံးမယ်လို့ဆုံးပြလိုက်တယ်ဟိုကဟိုဘယ်လိုပြောမလဲဖြစ်ချင်အောင်ပြောဆိုပြီးတော့ဆုံးပြလိုက်တာပေါ့ဟုတ်စကားပြောလို့ပါဇက်ထဲမှာနည်းနည်းလွတ်လွတ်လပ်လပ်ဖြစ်သွားတယ်အရင်တော့ဆိုလို့ရှင်ဒီကနည်းနည်းဆွဲထားဆိုပြီးအခုကအယောင်နည်းနည်းကျန်သေးတာပေါ့အယောင်ကျန်သေးတော့နောက်တလားလောက်ပြင်းတော့နှစ်လဆိုရင်တော့အရာအောင်အလုံးရောပြီ6လပြည့်လို့ရှိရင်တော့ပုံမှန်လို့ပြင်ဖြစ်ပြီလို့ပြောတယ်အခုကတိတ်ဟလို့တော့မကောင်းသေးဘူးအတီးကတလဆိုနှစ်ပတ်3ပတ်လောက်စီးထားတယ်3ပတ်စီးပြီးတော့ချုပ်ရိုးပြည်တဲ့နေကြမှာအဲ့ပတ်တီးကိုသူကဟိုဘယ်လိုပြောမလဲအားရပါရပါဇက်ဟာဖို့တော့ကိုဟိုဆွဲထားသလိုပြင်တာလေဟိုအရင်တော့အဲ့လိုမျိုးအဲ့အိုက်တင်လို့သလိုဖြစ်ပြီးတော့အန်ချိတ်ပြောသလိုပြင်တာလေဟုတ်6လပြည့်ပြီးွားရင်တော့ပုံမှန်အတန်ဖြစ်လာမှာပေါ့နော်အတန်လဲကျယ်လာမယ်လို့တော့ထင်တာအခုတော့ဟိုအတန်ထွက်တဲ့ဥစ္စာတော့တေချာတိတာမရှိသေးပါမယ်။စကားပြောရတာပဇာထဲမှာနည်းနည်းလွတ်လွတ်လပ်လပ်ဖြစ်လာ။အရင်တော့ဆိုဘေးရကိုဘယ်လိုပြောလဲ။ဟောအသားတွားကိုက်မိမှာကြောက်လို့အဲ့လိုလိုမျိုးလေးဖြစ်တာပေါ့နော်။ဟောအရင်တော့ဆိုရင်လည်းဒါပေမဲ့ဆရာဝန်ကြီးနဲ့ပြောလိုက်တဲ့အချိန်မှာအဲ့ဆိုရင်စိတ်သိမရှိတော့ဘူး။ဘယ်လိုဆိုဟိုဆရာဝန်ကြီးရဲ့ရှင်းပြတဲ့ပုံစံကအရင်ရှင်းတယ်ပေါ့နော်။ဟိုကိုရီးယားမှာဆိုလို့ရှိရင်ဘယ်မင်းသားဘယ်မင်းသားဘယ်လိုပေါ့နော်။တချို့ဆိုလို့ရှိရင်မလောက်ကြဘူးပေါ့။တချို့ဆိုဘယ်လောက်ပဲလောက်တယ်ပေါ့ဘယ်လိုဘယ်လိုဆိုတော့အဲ့နဲ့ကျွန်တော်လည်းကိုယ်လေးချေချေဝေးမတွေးတဲ့ခါကျတော့ကျွန်တော်ဟိုဘက်ဒီဘက်ညှိပေးပါတော့ကျွန်တော်ဘယ်လိုပြောရမလဲအိမ်ဒီဘက်ဒီဟို Photoshop ကင်တဲ့ခါကျလို့ရှင်ညီအောင်လိုင်းကြီးဘယ်လိုမျိုးလေးကိုကျွန်တော်အဲ့ဒါလေးကိုကျွန်တော်လုတ်ပြတယ်ပေါ့နော်ဆောင်ဝင်းကြီးကလည်းသူလုတ်ရှင်တဲ့ပုံစံမျိုးပြတယ်ပြပြီးတော့သူတို့အဲ့လိုလုတ်ကြတယ်ပေါ့အဲ့လောက်ပါပဲအဲ့လောက်ပါပဲဆိုတော့ကိုလိုဘယ်လိုပြောရမလဲတေချာကြီးဆွေးနွေးလိုက်တာလည်းမဟုတ်ဘူးသူ့ကိုယုံလိုက်တယ်နောက်တစ်ခါခုနကကိုကိုညီရှင်နဲ့ဒီကန်းန်းစေးရုံကြောင့်ညာဖို့အတွက်ကိုငါဘယ်လိုလုပ်ပေးနိုင်မလဲပေါ့နော်ငါဒီကိုကြီးလေးလည်းဖြစ်နေခါကြတော့အဲ့ဒီအတွင်းနဲ့စပြီးလုပ်ဖြစ်ခဲ့တာပေါ့ဟုတ်ဘူးတော်တာကကြတော့ကောင်းတယ်လေဘာဖြစ်လို့လဲဆိုတော့ဟိုကောင်းတယ်ဖြစ်စေသိုးတယ်ဖြစ်စေသူတို့စိတ်ထဲမှာကိုယ့်အတွက်တွေးပြီးတာပဲလေကိုယ့်အတွက်နေရာလေးတစ်ခုတွေးခွင့်ရပေးတယ်ကိုယ့်အတွက်သူတို့စဉ်းစားချိန်လေးခဏပေးလိုက်တဲ့အတွက်ကိုယ့်အောင်ကျေးဇူးတင်အောင်ပါဟိုကောင်းတာပဲပြောပြောသိုးတာပဲပြောပြောအဓိကသူတို့ကျွန်တော်အတွက်တွေးပြီးလိုက်တာပဲသူတို့တွေကိုကျွန်တော်ခဏဝင်လိုက်ရတယ်ဆိုရင်လည်းဟိုကျွန်တော်ကံကောင်းပါတယ်လို့ပဲတွေးပါတယ်ဟုတ်အမေကပြန်ရောက်ပြီးတော့အမေစီချိုရှိတယ်ပြန်ရောက်ပြီးကျွန်တော်မြင်တဲ့အခါကျတော့တွေးဟိုဘယ်လိုပြောလဲစီချိုနည်းနည်းတက်သွားတယ်အဲနောက်ပိုင်းဆံပြိုးတွေပါပြုတ်ပြီးအမေအခုကြာမှာပဲအမေစိတ်သက်သာရရသွားတော့ကျွန်တော်ငငယ်လေးကအဲ့တခုမကောင်းတာပါလေတော့ကိုလှုပ်ချင်တာလှုပ်ပြီးမှပဲအိမ်ပြန်တက်တဲ့အချိန်မှာအခုလည်းအဲ့လိုမျိုးပဲအမေကမသိဘူးဟိုအဲ့လိုစေးကန်းကြုံရရိုက်ဖို့သွားလိုက်အောင်မယ်ဆိုအဲ့လိုမျိုးလေးပြောပြီးတော့သွားလိုက်တာသွားပြီးတော့
ဘာလောက်ကြာသွားတာပေါ့အားလုံးဖွင့်စိတ်ချင်၄နိုင်လောက်ကြာသွားတယ်အဲနောက်တစ်ခုကဆရာဝန်ကြီး၃ယောက်နောက်တစ်ခါဒီဘမဆရာဝန်၃ယောက်နဲ့6ယောက်8ယောက်7ယောက်လောက်ရှိမှတနေအမေဆရာဝန်တော့ဆိုအဲ့ဒီအားလုံးသူဝိုင်းလုပ်လိုက်တာ၄နိုင်လောက်ကြာပြီးတော့ကျွန်တော်အပြင်ရောက်လာပြီးတော့ကျွန်တော်ပုံနိုးတယ်နိုးတော့ကျွန်တော်နိုးလာတယ်နိုးလာပြီးတဲ့အချိန်မှာခဏနားပြီးအိမ်ပြန်တယ်အဲ့လောက်ပါပဲဟုတ်ဘာမှမလုပ်ဘူးလို့ပဲပြောလိုက်တာဘာမှမလုပ်ဘူးခုနအထဲထဲကနေပြီးတော့ဟိုဘယ်လိုပြောရမလဲအသက်ကြီးလာတော့လို့အရေးပြားသွန်းနိုင်ပါတယ်အဲ့ဒါတွေပြင်နာနဲ့တူတယ်လို့ဘာညာဆိုအဲ့လိုမျိုးလေးပြောထားလိုက်တော့ဟုတ်ဟုတ်ချောရမှာမဟုတ်ဘူးပြောကြတာချောရမှာမဟုတ်ဘူးပြအဓိကတော့ဗာလဲဆိုရေမြေပေါ့နော်ဟိုမှာအေးလဲအေးပြီးတော့အနှွေးတယ်မြဲဝက်ကတယ်အလုတ်မြဲလောက်ကတဲ့ခါကျတော့အဲ့လိုမျိုးဟိုဖြူစလိုလိုဖြစ်သွားတာကိုရီးယားကြီးလည်းဒီရောက်ရင်ကျွန်တော်တို့လိုပြန်ဖြစ်တာပါပဲရာသီဥတုနဲ့ပဲဆိုင်တာပေါ့ဆိုင်တာနောက်တစ်ခါကျတော့ဟိုမှာကျတော့ငယ်လေးငယ်တော့ငယ်တော့အတွေးစိတ်မရှိတဲ့ခါကျတော့စိတ်သက်သာတော့ပေါ့ပေါ့ပေါ့ဖြစ်တာလည်းဖြစ်တယ်စိတ်တော့ပြောင်းသွားပြီဗျဘာလို့ဆိုငယ်ငယ်တုန်းကဆိုလို့ချင်းအရန်တက်ကြွလှုပ်ချင်တဲ့စိတ်ကအခုကျတော့တစ်ခုလှုပ်လို့ချင်းမှားလားမှန်လားဆိုတော့အတွေးပါလာတယ်နောက်ငယ်အရင်တော့မှားခဲ့တာတွေအခုလုံးတင်လားမလုံးတင်လားဆိုတော့တလို့တလို့စိတ်လေးဖြစ်လာတယ်နောက်တစ်ခုကရင်းချက်တာလားတော့မပြောတော့ဘူးပေါ့နော်ဟုတ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့စိတ်လေးဟိုအချိန်လေးတစ်ခုတွေးပေးတယ်ဟိုကျွန်တော်တို့ပြောဖို့အတွက်ဥမ္နောက်တယ်မှာခဏလေးထည့်ပေးလိုက်တာပဲကျွန်တော်ကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုဘဝရှင်တန်မှုအတွက်လူတိုင်းရဲ့ကြိုးစားပြီးဖြတ်သန်းနေရတဲ့ကာလတစ်ခုမှာကိုယ့်အတွက်အချိန်လေးတောင်းတွေးပေးလိုက်တာပဲကျွန်တော်အကုန်လုံးကျေးဇူးလည်းတင်ပါတယ်ချစ်လဲချစ်ပါတယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာကိုယ်လုံးတင်တဲ့လုပ်ကိုတော့ကိုယ်ကအမြဲတမ်းကြိုးစားပြီးအကောင်းဆုံးဖြတ်သန်းရမှာပဲအဲ့တော့ကျွန်တော်ကလည်းကျွန်တော်တက်ရုံနဲ့ကျွန်တော်သိလာတာနဲ့မျှကောင်းတဲ့အလုပ်လုပ်တဲ့အလုပ်ကိုတော့တတ်နိုင်သမျှစူးစမ်းပြီးလုပ်ပါမယ်လို့ပဲပြောပြရတယ်။အဲဒီလုပ်တဲ့အချိန်မှာတော့ကျန်တဲ့လူကလည်းအကောင်းမြင်ဆုံးမြင်ဆိုတာရှိကြမှာပဲလေ။ဟိုဆိုင်တက်တို့ရေးရတဲ့စာလို့ပေါ့။လောကမှာအကောင်းမြင်တဲ့ဆုံးမြင်နှစ်ခုရှိကြတယ်ပေါ့နော်။ဟိုအကောင်းမြင်တဲ့လူကလေရင်တီထွင်တယ်ပေါ့။အဆုံးမြင်တဲ့လူကလေပြီးတီထွင်တယ်။ဒါပေမဲ့လူဖွဲ့စည်းကောင်းမျိုးအတွက်ကိုဒီရွယ်ပြီးတော့လုပ်ခဲ့ကြလာပြီ။လူတွေအနေနဲ့မဖြစ်ဖို့လူတွေကြိုးစားတယ်။အခုလည်းအဲ့လိုပါပဲ။ဘလို့ပဲဖြစ်ကျွန်တော်ချစ်ပေးကြတယ်ကောင်းတဲ့ပြည့်စုံဆိုးတဲ့ပြည့်စုံပြောကြတဲ့ပုံမှာကျွန်တော်အားလုံးချစ်ပါတယ်ကျွန်တော်လည်းကျွန်တော်လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုအမြဲတမ်းကြိုးစားပြီးလုပ်နေပါမယ်ပြောပြပါဦးချစ်ပါတယ်နော်ဟုတ်ပါပြီ